မနေ့ကရှင်ပြိုင်ကစားခဲ့တဲ့ခိုင်းလီဝမ်ပွဲစဉ်တစ်ဆယ်ရဲ့လက်တံပွဲစဉ်အဖြစ်မမောင်လီရဲ့လန်ဖွန်ဝါရီယာအသင်းဟာပူလီတန်ယိုအသင်းနဲ့ရှင်ပြိုင်ကစားခဲ့ပါ යි အဆိုပါပွဲစဉ်မှာမမောင်လီဟာပွဲထွက်ကစားသမားအဖြစ်ပါဝင်ခဲ့ခြင်းမရှိပေမဲ့လူစားဝင်ကစားသမားအဖြစ်အသင်းကိုအကျိုးပြုသွားခဲ့ပါ යි ပွဲအစမှာလန်ဖွန်ဝါရီယာအသင်းရဲ့အထနေမှုကိုအခွင့်ကောင်းယူပြီးပူလီတန်ယိုအသင်းဦးဆောင်ကိုစတင်ရရှိခဲ့ပါ යි ဇဒိုက်ဆိုတလို့ပွဲကစားချိန်7မိနစ်မှာလေဒုတိယဦးဆောင်ကိုထပ်မံပင်ယူခဲ့ပါ යි ပွဲကစားချိန်13မိနစ်မှာလန်ဖွန်အသင်းကစားသမားဂျန်နီကိုဆွဲထားရေးဆိုပြီးဝင်းနေတဲ့ကပင်နယ်တီအဖြစ်သတ်မှတ်ပေးခဲ့ပါ යි အဆိုပါပင်နယ်တီကိုအကောင်းဆုံးအဆုံးသတ်ကလန်ဖွန်ဝါရီယာအသင်းအခြေပါကိုပြန်လည်ရရှိခဲ့ပါ යි မတ်ဖက်ခြေပါကိုလိုအပ်နေတဲ့လန်ဖွန်ဝါရီယာအသင်းဟာပွဲကစားချိန်58မိနစ်မှာမမောင်လီကိုထည့်သွင်းအသုံးပြုလာခဲ့ပါ යි ပွဲကစားချိန်68မိနစ်မှာအသင်းဖော်ရဲ့ကြိုးစားအားထုတ်မှုကနေမမောင်လီရဲ့ကံကြက်ပြိုင်ဘက်နောက်ခံလူကာကွယ်နိုင်ခဲ့ပါ යි ပွဲကစားချိန်မိနစ်80မှာလေမမောင်လီဘေးပုံမှုကတဆင့်အသင်းဖော်ရဲ့ကောင်းတိုက်ချက်လွဲချော်သွားခဲ့ပါ යි ပွဲကစားချိန်87မိနစ်မှာမမောင်လင်ကိုဟန်တာရမှာကြမ်းတမ်းသလိုဖြစ်သွားခဲ့ရာကြောင့်ပြန်ပက်ကစားသမားအဝါကက်ပြတ်သားခံလိုက်ကြပါ යි ပွဲကစားချိန်85မိနစ်မှာလန်ဖွန်ကစားသမားဘောလုံးရှင်းထုတ်ရမှာဘူးကန်ကိုကန်ကြောင်မိခဲ့ရာကြောင့်တွင်းနေတိုင်းက VAR ပြန်လည်ကြည့်ရှုပြီးအနီကက်ပြတ်ထုတ်ပယ်လိုက်ပါတယ်ပွဲကစားချိန်88မိနစ်မှာမမောင်လီရဲ့ကြိုးစားအားထုတ်မှုကနေအော့စမန်ကအသင်းအတွက်လိုအပ်နေတဲ့ခြေပါကိုတကူပြန်လည်ပြီးယူနိုင်ခဲ့ပါ යි နောက်ပိုင်းပွဲကစားချိန်မှာဆေးရောက်တဲ့ကြမ်းရှိနေတဲ့လက်ဖုံဝါရီယာအသင်းဟာအဆိုပါရလဒ်ကိုထိန်းသိမ်းနိုင်ဖို့အတွက်မမောင်လီဟာလည်းခံစစ်အထိလိုက်ကိုကစားခဲ့ရပါ යි ပွဲအပြီးမှာတော့မမောင်လီရဲ့လက်ဖုံဝါရီယာအသင်းဟာပူလီတဲယိုအသင်းနဲ့တစ်ဖက်နှစ်ဂိုးကြီးတရေကျသွားခဲ့ပါ යි အဆိုပါပွဲစဉ်မှာလူစားဝင်လာပြီးအသင်းအတွက်တရေတမတ်စွမ်းဆောင်ပေးခဲ့တဲ့မမောင်လင်းဆိုတဲ့အကြောင်းကိုတိစက်ပေးခြင်းပဲဖြစ်ပါတယ်။ကြီးစုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ရှင်။